တယုတ်လို့ပြောလို့ရှိရင်လေတယုတ်ကလည်းဒီနေ့ထိတာအဲကျမတို့ကခေါင်းစဉ်ကတော့တယုတ်ပြည်ကွန်မြူနတီပါတီလို့ခေါင်းစဉ်တက်ထားပေမဲ့လေတကယ်တမ်းလောက်တဲ့စီးပွားရေးကတော့ဟိုဈေးကွက်စီးပွားရေးစနစ်ဖြစ်ပါတယ်ရှင် အဲ့ကြတော့ကျမတို့မြန်မာပြည်ကိုကြည့်လို့ရှိရင်ကျမတို့နိုင်ငံရေးစနစ်ရှိမယ်စီးပွားရေးစနစ်ရှိမယ်နိုင်ငံရေးစနစ်ကလည်းကျမတို့အရင်ဖတ်စားပါလာပါတီစုံဒီမိုကရေစီအဲ့ပြီးလို့ရှိရင်နောက်ပိုင်းတော့တပါတီစနစ်ဖြစ်တယ်ပြီးလို့ရှိရင်အဲ့ပြီးလို့ရှိရင်1987နောက်ပိုင်းမှာတာဝန်ယူတဲ့ဒီနဝတနာဖအစိုးရဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေတောင်မရှိဘဲနဲ့တော့တိုင်းပြည်ကိုယူနီဖောင်
ကျွန်မတို့က2000ဖွဲ့စည်းပုံအခြေခံဥပဒေရှိတယ်2000ဖွဲ့စည်းပုံအခြေခံဥပဒေမှာကောင်းတာတွေလည်းရှိတယ်ပြင်ဆင်ရတယ်လည်းအများကြီးရှိပါတယ်ရှင်ကောင်းတာဘာလဲလို့ပြောလို့ရှိရင်ကျွန်မတို့2000ဖွဲ့စည်းပုံကြောင့်မလို့ကျွန်မတို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ပေါ်လာတယ်အဲပြီးလို့ရှိရင်နိုင်ငံရေးပါတီတွေတရားဝင်တည်ထောင်ခွင့်ရတယ်တရားဝင်မှတ်ပုံတင်ခွင့်ရတယ်အပြီးလို့ရှိရင်ပြည်သူလူထုတွေကနေပြီးတော့မှမဲပေးပိုင်ခွင့်ရှိတယ်အဲဒါမှမဟုတ်လို့ရှိရင်ရွေးကောက်ခံပိုင်ခွင့်ရှိတယ်ပေါ့နော်အဲဒီလိုနိုင်ငံရေးအခွင့်အရေးတွေရလာတာဒီ2000ဖွဲ့စည်းပုံအချောင်းမလို့ရလာတာဖြစ်ပါတယ်ရှင်အဲ့ဒါနံပါတ်1တစ်ချက်ဒါပေမဲ့အပြည့်အဝရပြီလားဆိုတော့လွတ်တော်ထဲမှာ85ရာခိုင်နှုန်းပဲရှိသေးတယ်ဒါပေမဲ့ကျမတို့ကဒီရေပလင်းကိုကြီးလိုက်လို့ရှိရင်အမှန်တိုင်းပဲကျမတို့ကမြင်ကျင်နေပေါ့နော်တချို့ကအစိုးမြင်ဝါဒဒီမရှိတဲ့အပိုင်းကိုပဲမြင်နေပေါ့အကောင်းမြင်ဝါဒတမကလည်းရေရှိတဲ့အပိုင်းကိုပဲမြင်နေပေါ့ဆိုလို့ရှိရင်85ရာခိုင်နှုန်းရှိတာကို85ရာခိုင်နှုန်းရှိတယ်လို့မြင်မယ်25ရာခိုင်နှုန်းမရှိသေးတာကိုလည်း25ရာခိုင်နှုန်းမရှိသေးဘူးလို့ကျမတို့မြင်မယ်ပေါ့နော်မြင်ခြင်းအဖြစ်ကျမတို့ကအမှန်တိုင်းမြင်တာပေါ့ရှင်အမှန်တိုင်းမြင်တယ်ဒီလိုအမှန်တိုင်းမြင်ပြီးတော့မှကျမတို့ဆက်လက်ဆောင်ရွက်ရန်နေကျမတို့ရှိပါတယ်ရှိပေမဲ့ရှိပေမဲ့ဒါပေမဲ့မြန်မာပြည်နိုင်ငံရဲ့မြန်မာနိုင်ငံကိုစီပေတာနဲ့တိုင်းတာရင်တော့ကျမတို့က85ရာခိုင်နှုန်းရနေတယ်25ရာခိုင်နှုန်းကတော့မရသေးဘူးလို့ပြောလို့ရတယ်ဒါပေမဲ့ဒီမိုကရေစီပေတာတစ်ခုတည်းနဲ့တိုင်းတာလို့ရပြီလားလို့ကျမတို့ပြန်မေးကြည့်ရင်တော့ကျမတို့မှာတော့ပြည်တွင်းလက်နက်ကင်ပြည်ပခန့်တွေဖြစ်နေတယ်ပြီးလို့ရှိရင်တိုင်းရင်းသားတွေကလည်းလက်နဲ့ကင်ဆွဲပြီးတော့မှဖက်ဒရယ်ကိုလိုချင်နေတယ်ဆိုတော့ဒီမငိမ့်ချမ်းမှုတွေရှိတဲ့အခါကျတော့ကျမတို့မြန်မာပြည်လိုမျိုးမှာတော့ဒီတပ်မတော်ရဲ့အခန်းကဏ္ဍအရေးပါပါတယ်ရှင်အရေးပါပါတယ်မဟုတ်လို့ရှိရင်အခုလိုမျိုးအေးအေးဆိုအခုမှပေါ်ပေါက်လာတယ်ပေါ့နော်အရင်တော့မရှိခဲ့တဲ့ဒီရခိုင်လက်နဲ့ကင်ပေါ့နော်ရခိုင်တပ်မတော်ကအခုချိန်မှပေါ်ပေါက်လာတဲ့အချိန်မှရခိုင်ပြည်သူလူထုတွေတော်တော်လေးဟိုမလုံခြုံပါအောင်ရှင်ဆိုတဲ့အခါကျတော့ဒီလိုမျိုးအချိန်နေမျိုးမှာဒီလိုမျိုးအချိန်နေမျိုးကကျမတို့စရတယ်ပေါ့နော်ကျမတို့ကဒါဟိုကျမတို့ရဲ့စမှတ်ပေါ့ဒီစမှတ်ဆိုတာအရင်တော့ကဘာလဲဆိုရင်လုံးဝ constitution ပေါ့နော်ဖွဲ့စည်းပုံအုပ်ချုပ်ပုံအခြေခံဥပဒေမရှိတဲ့အတွက်လွတ်တော်ဆိုတာလည်းမရှိခဲ့ဘူးပေါ့နော်အခုချိန်မှာလွတ်တော်ဆိုတာလည်းရှိပြီ။နောက်ဥပဒေပြုခွင့်အာဏာနဲ့အုပ်ချုပ်ရေးအာဏာလည်းဟိုကွဲထွက်သွားပြီပေါ့နော်ကွဲထွက်သွားပြီ။ဒါတွေက2008ဖွဲ့စည်းပုံရဲ့ကောင်းတဲ့အချက်တွေဖြစ်ပါတယ်ရှင်။ကျွန်မကဒီရေရှိတဲ့အပိုင်းကိုမြင်တာပေါ့နော်။မရှိတဲ့အပိုင်းလည်းရှိပါသေးတယ်။အမှဝန်ကြီးဌာနလို့ပြောလို့ရှိရင်လည်းကျွန်မတို့ဝန်ကြီးဌာန3ဌာနတော့ဖြင့်ဒါတပ်မတော်ကာကွယ်ရေးဦးစီးချုပ်ကခန့်အပ်ရသေးတယ်ဆိုတာကျမတို့အယက်သားတွေကရောကျမတို့ကာကွယ်ရေးဝန်ကြီးဌာနကိုဥဆောင်နိုင်ပြီလားဒါကျမတို့ကိုယ့်ဟာကိုယ်မေးဖို့ရေးကြည့်တယ်ပေါ့နော်ဆိုလို့ရှိရင်ကျမတို့အယက်သားတွေကရောလုံခြုံရေးနဲ့ပတ်သက်ပြီးကျမတို့ဘလောက်ကျွမ်းကျင်လဲအဲပြီးလို့ရှိရင်ဒီလက်နက်ကင်ကိစ္စနဲ့ပတ်သက်ပြီးကျမတို့ဘလောက်ကျွမ်းကျင်လဲပေါ့နော်ဒါလည်းကျမတို့ပါကျမတို့ပြန်မေးရမယ်ဆိုတဲ့အခါကျတော့ကျမတို့ကဟိုစင်ဆက်မပြတ်ဖွံ့ဖြိုးတိုးတက်ခြင်းကိုကျမတို့ပါတီအနေနဲ့ယုံကြည်ပါတယ်ဒါပေမဲ့ကျမဒီလိုပေါ့ဒီလိုကြီးတက်သွားရင်ဒီလိုပြန်လျှော့ကြတတ်ပါတယ်ရှင်အဲကျတော့ကျမတို့တက်ခြင်းတဲ့ပုံစံကဘာလဲဆိုလို့ရှိရင်85ရာခိုင်နှုန်းရပြီတစ်ထစ်တက်သွားတယ်အဲ့တက်တဲ့တစ်ထစ်မှာအကြာကြီးကျမတို့အကြာကြီးဆိုတာ10နှစ်ကြာမှ15နှစ်နှစ်20အခက်ကြာကြာလေးနေပြီးတော့မှနောက်တစ်ဆင့်တက်ဖို့လို့အတွက် ready ဖြစ်တဲ့အထိအစဉ်သင့်ဖြစ်တဲ့အထိကျမတို့နေပြီးမှနောက်တစ်ဆင့်တက်ပြီးလို့ရှိရင်အဲ့တစ်ဆင့်မှာနည်းနည်း9နှစ်10နှစ်15နှစ်ကြာပြီးတော့မှနောက်တစ်ဆင့်တက်လေကားတက်တယ်လို့တက်သွားရင်ကျမတို့နောက်လျှောမကြနိုင်ပါဘူးရှင်အဲ့ဒါကြောင့်မလို့နိုင်ငံရေးမှာဆန္ဒစောလို့လည်းမရဘူးနော်နိုင်ငံရေးမှာဆန္ဒစောလို့လည်းမရဘူးကျမတို့လေကတိလိုမျိုးတက်သွားရမယ်တစ်ထစ်တက်ပြီးအဲ့တက်တဲ့အမြင့်မှာကျမတို့ပြည်သူလူထုတွေရောဘာတွေရောအကုန်လိုက်နိုင်အောင်ပေါ့နော်အကုန်လိုက်နိုင်အောင်ပြီးလို့ရှိရင်အစိုးရရဲ့ဒီအစိုးရရောပြည်သူလူထုရောအကုန်လိုက်နိုင်အောင်ဒီစနစ်မှာပြောင်းပြီးတော့တိုးတက်ပြီးပြောင်းလဲထားတဲ့စနစ်မှာကြကြလေးနေပြီးမှနောက်တစ်ထစ်တက်ဖို့အစဉ်သင့်ဖြစ်မှနောက်တစ်ထစ်တက်မှာအဲ့ကြတော့ကျမတို့ကဘတော့အစဉ်သင့်ဖြစ်မှာလဲပေါ့နော်မိကုံးကဘတော့အစဉ်သင့်ဖြစ်မှာလဲဆိုလို့ရှိရင်တက်နဲ့ပြည်သူနဲ့တက်နဲ့အစိုးရနဲ့တက်နဲ့ပြည်သူရွေးကောက်တဲ့အစိုးရနဲ့ချစ်ချင်ရင်းနှီးတဲ့တစ်နေ့ဆိုလို့ရှိရင်ကျမတို့အစဉ်သင့်ဖြစ်မှာဖြစ်ပါတယ်ရှင်အဲ့ကြတော့ဘာလုပ်ရမလဲဆိုကျမတို့က working relationship ပေါ့အလုပ်သဘောအရဆက်ဆံမှုတည်ဆောက်ရမယ်နော်အလုပ်သဘောအရဆက်ဆံမှုတည်ဆောက်ရမယ်အစိုးရနဲ့တက်မတော်နဲ့တက်ရမယ်အဲ့ဆိုတက်ဆိုတာအစိုးရရဲ့အစိတ်ပိုင်းတစ်ခုပဲလေဆိုတဲ့ခါကျတော့ဒီတက်ကိုတီးတန့်ထားပြီးလို့ရှိရင်
ဒါကျမတို့ပါတီရဲ့မူဝါဒဖြစ်ပါတယ်ဒီတက်ကိုတည်တန့်ထားပြီးလို့ရှိရင်ဒီတက်နဲ့အစိုးရနဲ့မတည့်ဘူးဆိုလို့ရှိရင်အိမ်တအိမ်မှာမိဘနဲ့အဖေနဲ့အမေရန်ဖြစ်နေသားသမီးနေစရာမရှိသလိုပြည်သူလူထုကပို့ပြီးတော့မှဒုက္ခရောက်ပါတယ်ရှင်အဲကြတော့ကျမတို့ကတက်လို့ပြောလို့ရှိရင်လည်းတက်မတော်မှားခဲ့တာရှိတယ်ကျမမှားခဲ့တာကိုကျမလစ်လျူမရှိဘူးတက်မတော်မှားခဲ့တာရှိတယ်ဒါပေမဲ့အေယာဝရီမြင့်လို့ကြည်လိုက်လို့ရှိရင်မနေ့ကစီးတဲ့ရေနဲ့ဒီနေ့စီးတဲ့ရေနဲ့မနေ့ပြန်စီးတဲ့ရေနဲ့မတူပါအောင်ရှင်တတ်မတော်တော့တတ်မတော်ပဲဒါပေမဲ့ဒီထဲမှာတတ်မတော်သားတွေပြောင်းလဲကုန်ပြီတတ်မတော်သားတွေပြောင်းလဲကုန်ပြီအခုလက်ရှိနော်အခုလက်ရှိကာချုပ်ကျမနဲ့လည်းမခင်ပါအောင်ရှင်ဒါပေမဲ့အခုလက်ရှိကာချုပ်ကအာနာရှင်ဖြစ်ခဲ့လားဆိုတော့သူအာနာရှင်မဖြစ်ခဲ့ဘူးနော်မဆာလာစနစ်ကိုနော်ကျင့်သုံးခဲ့တဲ့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီကိုကျင့်သုံးခဲ့တဲ့ဦးနေဝင်းဒီဗိုလ်ချုပ်နေဝင်းဒီသူမှားတာလားဆိုတော့တကဘာလုံးမှားတဲ့ထဲမှာသူလည်းရောမှားတာကျမခုနအဲ့ဒါကြောင့်ဥပမာလေးနဲ့ပြောတာဆိုဗီယက်ယူနီယံလည်းမှားခဲ့တာပဲတရုတ်လည်းမှားခဲ့တာပဲအိန္ဒိယလည်းမှားခဲ့တာပဲအဲပြီးလို့ရှိရင်ဒီပိုလန်တို့ဟန်ဂေရီတို့ချက်ကိုစလိုဗီကီးယားတို့ဂျာမနီတို့မှားခဲ့ကြတာပဲဒါကမ္ဘာသမိုင်းရှင်မှားခဲ့ကြတာပဲအဲ့မှားခဲ့ကြတဲ့အထက်မှာဥနေဝင်းလည်းရောမှားခဲ့တယ်ဒါပေမဲ့ဒီစနစ်ဆိုးရတန်ကိုခံခဲ့ရတာတော့ပြည်သူလူထုပဲခါစီခံခဲ့ရတယ်အဲ့ဒါကြောင့်မလို့ပြည်သူလူထုကလမ်းပေါ်ထွက်ဆန္ဒပြပြီးတော့မှဒီစနစ်ကျဆုံးပြီးတော့မှပြီးတော့အချိန်နေဟိုအခြေအနေကိုထိမ့်သိမ့်ဖို့လို့အတွက်တမတော်ကနေပြီးတော့မှတာဝန်ယူပြီးတော့မှဒါလည်းကြာခဲ့တယ်ပေါ့နော်ဒါလည်းကျမတို့အာနာရှင်လို့ပြောလို့ရှိရင်နော်ကျမတို့အာနာရှင်လို့ပြောလို့ရှိရင်အာနာရှင်ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဒါကျမရဲ့အဓိပ္ပာယ်ဖွင့်ဆိုချက်မဟုတ်ပါဘူးတကဘာလုံးကလက်ခံထားတဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကဥပဒေပြုရေးအာနာရဲ့အုပ်ချုပ်ရေးအာနာရဲ့တရားစီရင်ရေးအာနာရဲ့ကိုအဖွဲ့အစည်းတစ်ခုသို့မဟုတ်လူတစ်ယောက်ထဲကနေပြီးတော့မှအကုန်လုံးကင်ထားပြီဆိုရင်အဲ့ဒီအဖွဲ့အစည်းသို့မဟုတ်အဲ့ဒီလူဟာအာနာရှင်ဖြစ်တယ်အဲ့ဒီစနစ်ကိုကျင့်သုံးတဲ့စနစ်ကအာနာရှင်စနစ်ဖြစ်တယ်ပေါ့နော်ဆိုလို့ရှိရင်2008ဖွဲ့စည်းပုံကြောင့်မလို့နံပါတ်1ကျမတို့ဥပဒေပြုရေးအာဏာနဲ့အုပ်ချုပ်ရေးအာဏာကွဲသွားပြီအုပ်ချုပ်ရေးအာဏာကသမရနဲ့အဖွဲ့ရလုပ်ဥပဒေပြုရေးအာဏာကိုလွတ်တော်ကလုပ်တယ်ပေါ့နော်အဲ့လိုနှစ်ခုကွဲသွားပြီဒါပေမဲ့ကျမတို့နောက်တစ်ခုထပ်ကွဲစရာလိုသေးတာတရားစီရင်ရေးအာဏာအုပ်ချုပ်ရေးအောက်ကထွက်ဖို့လိုတယ်ရှင့်ဒါတွေကဆက်လုပ်ရအောင်မနေ့ချင်းညချင်းလည်းလုပ်လို့မရဘူးပေါ့နော်ဒါတွေကဆက်လုပ်ရအောင်မှာဆိုတော့လုပ်စရာတွေအများကြီးရှိပါတယ်ကျမတို့ဒီမိုကရေစီပေဒံနဲ့တိုင်းရင်လည်းလုပ်စရာအများကြီးရှိတယ်ငြိမ်းချမ်းရေးပေဒံနဲ့တိုင်းရင်လည်းလုပ်စရာအများကြီးရှိတယ်ပြီးလို့ရှိရင်ဖက်ဒရယ်ပေဒံနဲ့တိုင်းရင်လည်းလုပ်စရာတွေအများကြီးရှိသေးတယ်အဲ့လုပ်စရာအများကြီးကိုကျမတို့ကရန်ဖြစ်နေလို့တော့မပြီးဘူးရန်ဖြစ်နေရင်တော့ရလာမထွက်ဘူးဒါကအခုဒုတိယအချိန်လွတ်တော်တက်တန်းမှာကျမတို့ဟိုဖွဲ့စည်းပုံအုပ်ချုပ်ပုံအခြေခံဥပဒေပြင်ဆင်တာကိုကြည်လိုက်လို့ရှိရင်ရလာမထွက်ဘူးရှင်အဲနှစ်ခုပဲပြင်နိုင်တယ်ဒီနေ့ထိနောက်ထပ်၄ရက်တော့ကြာမှသေးတယ်ဒါပေမဲ့နောက်ထပ်၄ရက်မှလည်းအရလတ်ထွက်မှာမဟုတ်နှစ်ခုပဲပြင်နိုင်တယ်ဟိုပိုရင်ကျေးတဲ့အသုံးနှုန်းကိုသုံးတာပေါ့လေဒါလေးပဲပြင်နိုင်ပြီးအနှစ်သာရအပြင်ဘာမှမပြင်နိုင်ပါဘူးမပြင်နိုင်ခြင်းဟာဘာလဲဆိုလို့ရှိရင်တက်နဲ့အစိုးရနဲ့မတည့်လို့ဖြစ်ပါတယ်မတည့်တယ်ဆိုတာလေဟိုလိုနေ့စဉ်နဲ့အမြန်ရန်ဖြစ်နေတာဟုတ်ချင်မှဟုတ်မယ်ဒါပေမဲ့သဘောထားမတူညီနိုင်ဘူးပေါ့နော်တက်ရဲ့ရက်တီချက်နဲ့အစိုးရရဲ့ရက်တီချက်တိတ်ဟလွန်နေတယ်အပြီးလို့ရှိရင်ဒီမတူညီတဲ့ကြားတွေကတူရာလေးတွေရွေးပြီးတော့မှပြင်စရာတွေအများကြီးတဲ့ကနေပြီးတော့မှရသလောက်လေးပြင်မယ်ရလထွက်အောင်လုပ်မယ်ဆိုတော့ဟိုရည်ရွယ်ချက်နဲ့လှုပ်ခဲကြတာမဟုတ်ဘဲနဲ့မဟုတ်တဲ့အတွက်ကြောင့်မလို့ဒီနေ့ဒီအချိန်မှာဒီလိုပေါ့နော်ရလမထွက်တဲ့ကိစ္စဖြစ်တာပေါ့နော်အဲကြတော့ကျမတို့ပါတီရဲ့မူဝါဒလို့ပြောလို့ရှိရင်တော့ကျမတို့ကတော့လူတိုင်းလူတိုင်းနဲ့ဒီနိုင်ငံရေးမှာအရေးပါတဲ့လူတွေအကုန်လုံးနဲ့ကျမတို့မိတ်ဆွေတက်ဖွဲ့ဟိုဒီပြောဘက်ဆိုဘက်ပေါ့နော်ဒီဆွေးနွေးဘက်ဒီကျမတို့ဖြစ်အောင်လုပ်မယ်သဘောထားတွေမတူတာကိုဘာတွေတူလဲဆိုတာကိုကျမတို့ဘုံသဘောတူညီချက်ကိုရှာပြီးတော့မှကျမတို့ရှေ့ဆက်သွားခြင်းပါလေရှင်ဒါကျမတို့ရဲ့ပါတီရဲ့မူဝါဒဖြစ်ပါတယ်ဒါပေမဲ့အများပြည်သူကလည်းတက်ကိုစိတ်နံနေတဲ့ပြည်သူလူတို့ကလည်းဆဲကောင်းဆဲမယ်ဒါပေမဲ့ကျမတို့အစဲခံမယ်ကျမတို့အစဲခံပြီးတော့မှကျမတို့မတ်လ29ရက်နေ့မှာရှိတဲ့ထွက်ကြရောက်မဲ့ဒီ85နှစ်မြောက်ပေါ့နော်စေရတုပေါ့ဒါတက်မတော်နေ့ကိုမှကျမတို့တက်ပေါ်မှာထားတဲ့ကျမတို့ရဲ့မူဝါဒကိုကျမတို့ကြေညာมาဖြစ်ပါတယ်ရှင်အဲ့ဒါတော့ကျမတို့ page လေးမှာကြည့်ပေးကြပါဆဲတဲ့လူလည်းဆဲမယ်ဆဲကြပါစေနားမလည်သေးလို့ဆဲတာကျမတို့ကရလထွက်ဖို့အတွက်ဖြစ်တယ်ဘသူ့ကိုဘသူမှဟိုပါပေါ့ဟိုအပြစ်ဖို့နေတာမဟုတ်ဘဲနဲ့ကျမတို့ကရှေ့ဆက်ပြီးတော့မှပူပေါင်းပြီးတော့မှနိုင်ငံတစ်ခုဖြစ်ရင်တက်ဆိုတာမရှိလို့မှမရတာမရှိလို့မရတဲ့တက်ကိုဘာလို့တက်အောင်မပေါင်းပါလဲ။ तू မှားခဲ့တာဒီတက်ကမှားခဲ့တာခုနအေယာဝရီမြင့်ရဲ့ဥပမာအတိုင်းပြောရင်အဲ့ရေကစီးသွားပြီးပြီမရှိတော့ဘူး။အခုစီးနေတဲ့ရေကတက်တက်ဖြစ်တယ်။အဲ့ဒါအဲ့လိုမျိုးခွဲခြားပြီးမြင်ဖို့ကျွန်တော်တို့အရေးကြီးပါတယ်ရှင့်။ဒါကျွန်တော်တို့ပါတီရဲ့သဘောထားဖြစ်ပါတယ်။မေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင့်။